အားလုံးပဲမင်္ဂလာခင်ဗျာအခုကကျွန်တော်စိုးပူတာရောက်နေတာဖြစ်ပါတယ်ကျွန်တော်ပေါ့နော်ယထာပူတာလေးကိုရီးယားယထာပူတာလေးရိုက်ကြပါလို့ပြောကြတယ်တောင်းဆိုကြတဲ့အတွက်ကြောင့်မို့ကျွန်တော်ဒီနေ့စိုးပူတာကိုလာပြီးတော့ရိုက်တာပါစိုးပူတာရဲ့ကျွန်တော်ရုံဆန်ပူတာပေါ့နော်ဒီနိနာပူတာနှစ်ခုရိုက်ကြတော့မှဖြစ်ပါတယ်ပူတာထဲမှာဘာတွေပါလဲဘလို့လဲပေါ့နော်ကိုရီးယားပူတာတွေကဘလို့မျိုးလဲဆိုတာရိုက်ပြတော့မှဖြစ်ပါတယ်အဲဆိုလို့ရှိရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါအဆုံးထိကြည့်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံရန်ကုန်ပူတာကြီးနဲ့ကိုရီးယားစိုးပူတာကြီးနဲ့ဘလို့ကွာခြားလဲဆိုတာကိုမှတ်ချက်ပေးခဲ့ကြပါဦးခင်ဗျာအဲဆိုလို့ရှိရင်ကျွန်တော်တို့စိုးပူတာကိုဝင်ပြီးတော့သွားပြီးတော့အတူတူကြည့်ရအောင်ခင်ဗျာအားလုံးပဲမင်္ဂလာခင်ဗျာအခုကကျွန်တော်ရုံဆန်ပူတာကိုရောက်နေပါတယ်ဒီနေ့ကကျွန်တော်ကိုရီးယားဘူရာတွေကိုရိုက်ပြမှာဖြစ်ပါဘူးပေါ့နော်ဘူရာထဲမှာဘယ်လိုရှိလဲဆိုတော့ရုံဆန်ဘူရာနဲ့စိုးဘူရာအကဲ့ရဲ့ရုံဆန်ဘူရာကလည်းဘူရာကိုတော်တော်ကြီးရထင်မှာပါပေါ့နော်စိုးဘူရာကိုသွားမယ်သွားပြီးတော့စိုးဘူရာကိုလည်းရိုက်မယ်အထဲကိုလည်းပေါ့နော်ဘာတွေရှိလဲဘယ်လိုမျိုးလဲဆိုတာလေးနည်းနည်းရိုက်ပြမယ်ပေါ့နော်အဲဆိုလို့ရှိရင်ကျွန်တော်နဲ့အတူသွားအောင်ခင်ဗျာလိုက်ခဲ့ပါအောင်ဒါကတော့ရုံဆန်ဘူရာရှိပဲဖြစ်ပါတယ်ခင်ဗျာရုံဆန်ဘူရာကျောင်းဆံဘူရာရှိပါခင်ဗျာဒီမှာအဲ့တော့လမ်းဘတ်ဆက်တွေရပါဘောเนาะယထားတွေကတော်တော်လေးအဓိကကြပါဘောယထားနေဆိုတော့ရမ်းမြန်နေဘောเนาะတော့အလာရတာကျွန်တော်ကတော့ဒီမှာယထားတွေကအဲ့လိုမျိုးဘောเนาะတော့အလာတော်တော်လေးလွယ်ကူတော့ခီးတော့တာတိတ်ပြီးတော့မပန်းဘောเนาะအပင်မပန်းမရှိပါဘူးခင်ဗျာအားဆိုလို့ရှင်ကျွန်တော်အခုရုံဆံဘူရာနေပြီးတော့စိုးဘူရာကိုသွားမယ်ဘောเนาะတဘူရာပဲကွာတယ်သူကကတ်ရဆိုတော့လေအားဆိုလို့ရှင်စိုးဘူရာသွားမယ်မသွားခင်မှာကျွန်တော်ရုံဆန်ဘူရာထဲမှာနည်းနည်းလေးလိုက်ကြည့်မယ်နော်သူကဘူရာတွေကလေကုံတိုက်တွေနဲ့တွဲထားတဲ့ခါတော့လုံးဝဘောနော်လိုအပ်တာတွေအကုန်ရပါဘောနော်ဘူရာအကြီးတွေလည်းရှိရဲအသေးတွေလည်းရှိရဲဘောနော်ဒါမဲ့ဟိုတော်မရဘူရာအကြီးတွေရတော့ဘူရာအကြီးဆိုတာလိုင်းနံပါတ်2ခု3ခုစုံတာပဲဘောနော်ဒီရုံဆန်ဘူရာဆိုလဲ KTH တွေရှိရဲဟိုဝေးပြေးကြည့်ဆိုင်ထားတွေပေါ့ကျွန်တော်အဲ့ဟိုဟာစိုးဘူရာဆိုလဲရှိတယ်ဘောနော်အဲ့လိုဟာကြီးတွေဆိုတော့ကုံတိုက်တွေနဲ့ပို့ပြီးတော့ကြီးရပါဘောနော်အဲ့ကျွန်တော်တို့ဟိုဘူရာသေးလေးတွေဘူရာရဲ့စိုက်တိုက်ပါဆိုရင်တော့ဘူရာသေးလေးတွေပေါ့ဘူရာသေးလေးတွေလည်းရှိပါတယ်အသေးလေးမှလည်းမုတ်ဆိုင်လေးပါလေးပေါ့အိမ်သားတွေပါရအစားအကုန်လုံးပါတယ်เนาะဒီမှာဘူရာတွေကအားဆိုလို့ရှင်ကျွန်တော်တော့ပါမယ်ဒီမှာရုံဆန်ဘူရာဆိုလို့ရှင်ကျွန်တော်ဒီ iPad မောင်းနဲ့ပေါ့เนาะတွဲထားပါပေါ့ duty free အဲ့လိုမျိုးတွေတွဲထားပါပေါ့เนาะဟိုမှာ on the band တွေရောရှိမယ်ပေါ့เนาะအကုန်လုံးဒီမှာဆိုလို့ရှင်ဘူရာရှိမှဆိုလို့ရှင်ကျွန်တော်တို့ထိုင်လို့ရတယ်ပေါ့เนาะလေကားတွေဆိုလို့ရှင်လည်းထိုင်လို့ရအောင်တစ်ခြားလေးလုပ်ပေးထားပါတယ်ဒါတော့ကျွန်တော်ရုံဆန်ဘူရာတွေอ่ะပေါ့เนาะလျှက်စစ်ပစ္စည်းတွေပေါ့ကင်မရာတို့ပါဘူးပေါ့เนาะကင်မရာတို့ဖုန်းတို့ဟလာလက်ပ်တော့အဲ့လိုမျိုးရောင်းတာပေါ့เนาะဒီထဲမှာဒါစက္ကန့်တွေရောအသစ်တွေရောပေါ့အများကြီးပဲရှိပါတယ်ဟောဒီလိုမျိုးเนาะဒါတော့စာအုပ်ဆိုင်ပေါ့เนาะရုံဆန်ဘူရာမှာစာအုပ်တွေဝယ်လို့ရပါတယ်ဒီမှာကလေးစာအုပ်တွေအကုန်ပေါ့နော်တို့ထပ်လို့ရပါလေဒီမှာစာအုပ်တွေနော်အဲ့ဟိုအထဲမှာရောက်တော့ကျွန်တော်တို့အေးခွဲပြီးတော့ပေါ့နော်စာဖတ်လို့ရပါတယ်အေးပါလေးတောက်ပြီးတော့ပေါ့နော်ဒီတိုင်းထပ်ပြီးတော့ဒီလိုမျိုးပေါ့နော်အေးစစ်စစ်ဒါကတော့ဘူရာပေါ်မှာပေါ့နော်ပန်းတန်လေးသေးလေးလုပ်ပေးထားပါပေါ့နော်အောက်မှာဆိုဆိုရင်ကျွန်တော်စားကြရေးစီမံစားတော့ဆိုင်ပတ်ပြန်တန်းကြတယ်နော်ဒါကတော့ကုံတိုက်တင်နဲ့တွဲထားပါနော်ကုံတိုက်တွေရောက်တော့လူရမ်းရှုပ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရိုက်လို့အသိအဆင်ပြေဘူးပေါ့နော်ကျွန်တော်ဒီစားရီဒီစားရီကဒီစားဆိုင်နော sort of sign ဒီပဲเนาะ sort of sign ပေါ့
အခါလေးပေါ့နော်ဘူရမှာကုံလိုက်တည်လဲရှိရဲစားတော့ဆောင်လို့ရှိရဲဆိုတော့တော်တော်အင်ပြေရပါတော့ဒီဝတ္တရေပုံရှိရဲဒီမှာတော့ကျမ်းမာရေကမပူပါဘူးနော်ဘူရတိုင်းမှာအိနာကိုတစ်ချထားပြထားတယ်အဲ့လိုမျိုးပေါ့ကျမ်းမာရေအပေါ်လေးကိစ္စစိတ်ပူစရာမလိုဘူးပေါ့နော်ကျွန်တော်အဲ့အိနာကိစ္စတခုကတော်တော်စိတ်ချမ်းသာပါပေါ့နော်ဘောနော်ဒီမှာလေကဒါယောက်သားလေးအိနာကဟာကျွန်တော်အပေါ်တက်ရောက်လာပြီပေါ့နော်အောက်မှာဇထားစီးဖို့ဆိုလို့ရှိရင်အောက်ကိုဆင်းရမှာပေါ့နော် TPA တို့ IPA တို့ကမကုန်းနေပါဘူးဘယ်လိုချက်လဲ escalator တော့ manage လုပ်ရှိရအောင်ဒါကတော့ကျွန်တော်အဝေးလက်မှတ်ဖြတ်တဲ့နေရာလေးပေါ့နော် KTA တို့ IPA တို့လက်မှတ်ဖြတ်တဲ့နေရာလေးပါဒီဟာလေးကကျွန်တော်တို့ဒီဟိုကိုအင်ထရနယ်တဝိုက်တရားပြီးအစင်းပြောင်းကြကျွန်တော်လက်ဖက်ဖြတ်ဆရာမျိုးเนาะရှိရကျွန်တော်တို့ဂျင်စီကတ်နဲ့ပဲစီးလို့ရပါတယ်ဒီဘက်ကရောက်တော့ဒါဟိုဇထားစီးဖို့အတွက်ထိုင်ဆောင်နေရတော့ကျွန်တော်တို့ထိုင်ဆောင်နေတယ်เนาะလူတွေအများကြီးပါပဲခင်ဗျာရှင်ရှင်ဒီလိုမျိုးเนาะဒီမှာဆိုလို့ရှိရင်ခုံးအသိဖို့အတွက်ခြာကျင်ပေါက်တူထားပြီးတာเนาะအတင်းလို့ရပါတယ်အတင်းပြီးတော့ပြစ်ထားခဲ့လေဘယ်သူမှမယူဘူးကနော်စိတ်ချရတယ်ပေါ့အရင်ကြီးတော့ပျောက်ကြပါကြမကြမ်းဘူးပေါ့နော်အဲ့ဒါကတော့ကျွန်တော်ရင်စီကတ်ငွေဖြည့်တဲ့နေရာပေါ့နော်ဒီဟာလေးကကျွန်တော်ရင်စီကတ်ကဒီ24နာရီဆိုင်လေးမှာဝယ်လို့ရပါတော့နော်ဒီကတ်လေးကအာဒီကတ်လေးကိုကျွန်တော်ဒီမှာတားရရထားရတစီစီလို့ရပါတော့နော်ဒီလိုတင်လိုက်လို့ရှင်ဒီမှာငွေပေါ်လာလိမ့်မယ်ပေါ့နော်ဒီမှာကျွန်တော်ကကတ်ထဲမှာ2800ရှိရဒီမှာကြိုက်တဲ့လောက်ထည့်လို့ရပါတော့ထည့်မယ်ဆိုလို့ရှင်ဒီမှာ1000ထည့်မယ်ဆို1000အောင်နေလိုက်ရင်ဒီမှာပေါင်းပါပေါ့နော်အဲ့ဒါမှကျွန်တော်ဒီမှာငွေ1000ထည့်လိုက်လို့ရှင်အဲ့ဒါဒီမှာဒီကတ်ကခဏဆောက်ပြီးရတယ်ပေါ့နော်အဲ့လိုမျိုးတွေကအခုတော့တော်ကျွန်တော်မထည့်တော့ပါဘူးခင်ဗျာရုပ်ဆိုင်လေးတွေရှိပါတယ်ကျုပ်လေးချစ်စရာလေးတရုပ်ကိုဘလောက်လဲ16000ဟမ်16000ဟုတ်လားတူတေးလေးတွေနော်ဒါလေးဆိုရင်13000ဒီလိုလေးပါနော်အဖြူလေးတွေရောဒါတော့ကျွန်တော်အချိန်နေပြတာပါနော်အချိန်နေပြတာဟုတ်ပါမှာပါရာဘူရာကြီးလို့ပေါ့နော်ပို့စုံတာပေါ့နော်ဒီမှာဆိုလို့ရှင်ကျွန်တော်တို့ဓပုံရိုက်လို့ရပေါ့နော်ဓပုံရိုက်လို့ရ1000နော်ဒီမှာဘယ်နှပုံလဲ10ပုံပေါ့10ပုံတော့ဟုတ်လား3ပုံတော့ဟုတ်လားအာဒီမှာအလပုံတွေဆို900အောင်တော့ဟုတ်လားအဲ့လိုမျိုးလေးပေါ့ license ပုံတွေပေါ့နော်ကိုယ်ကကိုယ်အထဲမှာဝင်ပြီးတော့ရိုက်လို့ရပါတယ်ပါနော်ကျွန်တော်ဒီလိုမျိုးဓပုံကကျွန်တော်ကတော့မရိုက်တော့နော်ကိုယ်ကဒါတော့ရတယ်ကိုအောင်လေးထိုင်ပြီးတော့လာတော့အဆက်ကောင်းပါတော့ဒီမှာဆိုလို့ရှင်ကိုပါကိုပတ်စံနဲ့ဟလာလောက်တဲ့ရေခဲမုတ်ပေါ့နော်ရေခဲမုတ်လုံးလေးဆိုလို့ရှင်ရေခဲမုတ်လေးနော်3000လေးပေါ့နော်3000အဲ့ဒါလေးကိုအောင်စောင်းရတယ်ဒီတော့ဒီမှာဆိုလို့ရှင်ကျွန်တော်တို့ရေဘူးတို့အချွေဘူးတို့ပေါ့နော်ကိုပါကိုနှိပ်ပြီးတော့ဒီမှာလည်းဒီတိုင်းအောင်နှိပ်လို့မရဘူးနော်ပတ်စံထည့်ပြီးတော့ဒီမှာတစ်ဆောင်နဲ့ထည့်ဒီမှာကတ်နေပေါ့ရေစီကတ်နေလည်းရတယ်နော်ကျွန်တော်ထည့်တဲ့အဲ့ဒီမျိုးဒီတော့ထည့်ပြီးတော့ဒီမှာကျွန်တော်အာပတ်စံနဲ့အဲ့ဒီမျိုးလောက်လို့ရှင်ဒီရောက်ကိုကြာပါမယ်နော်ကြာပါပြီးတော့အဲ့အခြေစီလာပါနော်ဒီဘက်မှာလည်းကျွန်တော်တို့ကော်ဖီပေါ့နော်ကော်ဖီတောက်ချင်ကော်ဖီပေါ့နော်အဲ့ဒီမျိုးဆိုရပါတော့ခင်ဗျာကြည့်ရအောင်နော်ဟိုအရင်တော့ကလည်းစက်တဲ့ဟာလေးနော်ကျွန်တော်ဒီမှာကတ်ထည့်ပြီးတော့စက်မဲ့ဟာလေးနော်ဒီမှာတော့ပုံးနေတဲ့ခုချင်ပြီနော်ထားပြီးထားပါလေကျွန်တော်လိုရလိုရလို့ပေါ့နော်50 100တဲ့ဝင်နေနော်ဒီမှာကတ်ထက်ခါသူဒါတော့ကျွန်တော်ဖုန်းအားသွင်းတာပေါ့နော်ဆောနာရောက်တော့ကျွန်တော်အပြင်မှာကိုအောင်လူဆောက်မှာပေါ့နော်ဒါကတော့ပတ်စံ6000ပေးပြီးတော့ပတ်စံနဲ့ပေါ့အလကားမဟုတ်ဒီကောင်ရောက်တော့ဖုန်းကိုဒီမှာကျွန်တော်အားသွင်းထားခဲ့အောင်ပေါ့နော်သွင်းပြီးတော့ကိုသွားကြည့်တဲ့နေရာသွားပြရပါတော့နော်ဒါအဲ့လိုမျိုးပါဒါတော့ကျွန်တော်ပေါ့နော်ပစ္စည်းတွေအပ်တဲ့နေရာပေါ့နော်ကိုပါကိုအပ်ပြီးတော့ကျွန်တော်တို့သွားကျင်တဲ့နေရာသွားလို့ရပါတော့เนาะသူကအကြီးလက်ရှိရအသေးလက်ရှိရအခန်းနေရာပါเนาะအဲ့လိုမျိုးဒီမှာဆိုလို့ရှိရင်သူရဲ့စ
ဈေးနှုန်းတွေရေးထားပါเนาะဒီမှာဆိုလို့ရှိရင်နှစ်နာရီအတွင်းဆိုလို့ရှိရင်ဒီဈေးနှုန်းတွေပေါ့เนาะအခန်းအကြီးအသေးအကျယ်နဲ့ပေါ့เนาะအဲ့လိုမျိုးပေါ့အဲ့ဒါကိုမှနှစ်နာရီရနေပြီးတော့12နာရီအတော်အတွင်းဆိုလို့ရှိရင်ဒီမှာဒီဈေးနှုန်းတွေပေါ့เนาะအဲ့လိုမျိုးပေါ့ပစ္စည်းလည်းအပ်သွားလိမ့်ရเนาะကိုအောင်သွားခြင်းနဲ့တော့အဲ့လိုမျိုးလေးပါဒါကတော့ကျွန်တော်တို့ပေါ့เนาะဝင်ထွက်တွေမှာလက်ဆေးဘောကလုပ်ပေးထားပါတယ်ဒီမှာအဲ့လိုမျိုးเนาะဒါကြောက်တော့ရေခဲချောင်းရေခဲချောင်းလေးနော်စားကြင်စရာလေးဒီမှာ2200ဘောလားကိုရီးယားဝမ်နော်ဒါကူပါကိုကတ်နဲ့ပဲရှင်းနေတာလေးဒီကဒါတွေလည်းဒီလိုမျိုးပဲကတ်နဲ့ကျွန်တော်ငွေသားထည့်ထည့်ပါနော်ငွေသားတော့1000နန်းလေးထည့်ထည့်ပြီးတော့ပို့တာပြန်အမ်းပေါ့ကတ်နဲ့လည်းရတာပေါ့နော်ဒီမှာအခြေစည်းထည့်ဒီမှာတော့ကျွန်တော်တို့ဒီမှာရေခုဒီလိုတိတ်လေးတော့မှ800ဝမ်နော်ကိုရီးယားတစ်ဆောင်ဆိုလို့ရှိရင်မြန်မာငွေ6000ဝန်းကျင်ပေါ့6000ဖက်လဲနည်းနည်းများမယ်နည်းနည်းနည်းပေါ့နော်အဲ့လောက်ဝန်းကျင်ရှိပါလဲဈေးရတော့ဒီမှာအချွေဘူးလေးဆိုလဲ1500ပူပါစုတူပါပေါ့နော်ဈေးတွေရတော့ဒီကတော့ကြားလစာနဲ့အမြင့်ကြီးပါလေခင်ဗျာအခုကကျွန်တော်စိုးတော့မှာဆိုတော့စိုးပူလာတော့မှာဆိုတော့ဒီကျဲကိုဝယ်စီးရမှာပေါ့နော်ဒီကျဲကိုစီးရမှာဟိုမှာဆိုလို့ရှိရင်ဟိုဘက်တီတွေရတော့ကျွန်တော်ဇထားလာမယ့်အချိန်ကိုပြတာပေါ့နော်ဇထားရောက်တော့မှာဆိုမှာလဲဇထားပုံလေးနေပေါ့နော်ဒုံသားရောက်နေလဲဆိုပြတာပါကျွန်တော်ဒီပူလာမှာတွေ့ရဒီအဝါတန်းလေးတွေကဒါရောက်တော့မျက်စိမမြင်ရတဲ့လူတွေပါတယ်တယောက်ထက်လာလို့ဆိုဒုံနဲ့ထောက်သွားပေါ့နော်အမှတ်သားတွေပေါ့နော်ဒီမှာပြေဆုံးဆိုပြီးဟိုကတော့လေးရမယ်အဲ့လိုမျိုးလေးပေါ့နော်ဒီလိုလေးရှိပါပဲအကုန်လုံးလုပ်ပေးထားရပေါ့နော်အဲ့မျက်စိမမြင်ရတဲ့လူတွေအတွက်ရောမပြင်းကျွန်တော်ရောက်တော့ကျွန်တော်တွန်းလဲသမားတွေလို့ဟုတ်လားကိုယ်ဝင်တယ်တို့ဒီလိုအကျယ်ရတော့အဲ့လိုမျိုးပေါ့နော်ကလေးတွန်းလဲလို့ဝင်ရအောင်အကျယ်လုပ်ပေးထားပါနော်ဟိုဘက်ကကိုယ်ကတော့ဟာပေါ့ပြရတော့လေးကျွန်တော်တို့ပေါ့နော်ဒီမှာလမ်းညွန်လေးညွှန်ထားတယ်ပေါ့နော်ရောက်ခါစားတော့ဆိုတိချာမကြည့်တော့ပေါ့အခုကြိုလို့ချင်းဒီမှာကိုသွားမဲ့ဟာတွေဖတ်ပေါ့ဟိုဘက်ဒီကဖုန်းထဲကဆော့ဝဲနဲ့လည်းကြည့်ပြီးတော့သွားလိုက်ရကျွန်တော်ကဖုန်းထဲကဆော့ဝဲတွေကပဲကြည့်ရပေါ့နော်ဒီကောင်ရောက်တော့ကျွန်တော်အသေးစိတ်ပေါ့နော်ဂျထားလမ်းညောင်းတွေဒီမှာကြည့်ပြရပါတယ်အဲ့လိုမျိုးဒီမှာရှိရဂျထားလမ်းညောင်းတွေနော်အဲ့ဒါပေါ့ကျွန်တော်ဆိုးသွားမှာတော့ဒီမှာနော်ဒီကလဲမုတ်လေးရောเนาะအကုန်လုံးရှိပါတယ်ဘာလို့ကတ်နေလဲဝယ်ရောမဲပတ်စံထည့်ရောเนาะမိုက်ကလေးအမိုက်ပြစ်မပြစ်ကလေးနေရာတိုင်းမှာပေါ့เนาะအမိုက်ပုံးသိချာလေးထားပြီးတော့လို့လာပေါ့เนาะနေရာကအမိုက်ပုံးထားပြီးမယ်အောက်ဆိုရှင်ဒီလိုတိတ်ရောမပြစ်ပြစ်ကြရောပေါ့เนาะအဲ့လိုလုပ်ရစထားလာပါခင်ဗျာစိုးနဲ့ယုံဆန်နေရပေါ့เนาะဂျိုင်းမှာတဘူးလာချသေးတယ်ကျွန်တော်အဲ့ဒါတစ်ချက်မေ့သွားတာပေါ့เนาะနာမျောဆိုရဘူလာတဘူလာချပါသေးတယ်။အဲဒါဆိုလို့ရှိရင်အခုရထားလာပြီကျွန်တော်နဲ့တွေ့ရထားတဲ့ဝင်မယ်ခင်ဗျာ။ရထားစီရပါတော့ရထားပေါ်မှာလက်ရထားတဲ့ညိတ်နေရပါတော့။ညိတ်နေရခင်ဗျာ။နှစ်ဘူလာပေါ့တဘူလာကျော်ခုံရတယ်မထိုင်တော့ဘောเนาะဒီတိုင်းပဲရထားတွေကဒါရလျှက်စစ်တိမ်နေဘောเนาะလျှက်စစ်ရထားတွေလျှက်စစ်ကျိုးတွေခုစိုးဘူးတော့သွားနေတာပออกมาดูปะทาเนาะน้องปูราซูปูราวะเนาะไอ้หลุปะอังกฤษหลุเลยทูเลยวะเนาะโคเรียหลุอังกฤษหลุถ้ากล้องมาได้มาหมดเลยวะเนาะไอ้หลุหลุอะเป็นมาไว้ใหญ่บาเลยชินจอง
ဇထားလမ်းကြောင်းနေနော်အများကြီးပဲOh my, I'm so tall. Tall, I'm here. So much. Shin Lin, you know?ဒီကောင်ကတော့ကျွန်တော်8ဒီပါလေပေါ့နော်8ဒီပါလေရှော့ချလာပါပေါ့နော်ဒီကားကြီးနဲ့ကိုလိုကန်နံဖြစ်မှာဆိုလို့အဲ့လိုမျိုးပါဒါတော့ကျွန်တော် KTH ပေါ့နော် KTH ဒီစီးတဲ့ဘက်ကိုကျွန်တော်ပြချင်လို့မို့ဒီထဲကိုဝင်လာလိုက်တာပေါ့နော် KTHသာသာသူကအဲ့လိုမျိုးပေါ့နော်အခုတန်ရှင်းလုပ်နေတာပေါ့နော်တန်ရှင်း KTA ကညက်နေတာပေါ့နော်လိန်လိုပဲပြင်ထားတာရှေ့ပဲဒါဆိုရင်ပြန်စင်းမယ်ဒါ KTA ရထားရင်နော်ဒါသူတန်ရှင်းဝင်တာပေါ့နော်အခုမှရထားဆိုင်သွားဒါဆိုရုံဆန်တို့မှာရှိရနော်ဒီ KTH ရထားတွေကဘူဆန်တို့ဘာလို့လဲဒီ KTH နေနဲ့သွားလို့ရပါတော့အဲ့ခေါင်းဝင်တို့ဘက်တွေပါဘာလို့နော်အဲ့လိုမျိုးဒီမှာနော်သူရဲ့ရထားခေါင်းကဒီလိုမျိုးပါဒါ KTH ရထားရနော်ရထားခေါင်းကဒီလိုမျိုးမိုက်တားမြန်တယ်ဘောနော်ဒါပေမဲ့ကျွန်တော်လင်းစည်းတယ်လို့ပဲဘောနော်အဲ့ဟိုဟာမြန်တယ်ဆိုရင်အထဲမှာထိုင်စီးရတဲ့အခါမှာတော့အဲ့လောက်ကြီးတော့ခံစားမှုကဟိုမှာမဖြစ်ဘူးပေါ့နော်အရင်မြန်တယ်လို့မထင်အောင်ပေါ့နော်ဒီ KTA ကသူကဘူဆန်ကိုပြေးမဲ့ KTA ပေါ့နော်ဘူဆန်လို့ဒီမှာရေးထားပါတယ်ဒီ KTA ကဒါရကျွန်တော် KTH ပေါ့နော်အမြန်ရထားစီးတဲ့နေရာပေါ့ရဲ့ထားကြီးနော်ရက်ထားတော့ဘူဘောဟောဒီရထားဆိုင်လို့ဘူတွေအားကြီးပဲနော်ပြီးတော့ကြည့်အောင်ခင်ဗျာနောက်တဲ့နေရာမှာဘာရှိမလဲလို့ဟောဒီနေရာရာသူတို့ကမိုးကအုပ်တယ်ပေါ့နော်ဒါကတော့ကျွန်တော်စိုးဘူးဓာကြီးရဲ့ရှေ့ပေါ့နော်စိုးဘူးဓာကြီးပါစိုးဘူးဓာကကျွန်တော်လိုတင်နဲ့တွဲထားတာပေါ့နော်လိုတင်နဲ့တွဲထားပါတယ်လိုတင်မတ်နဲ့နော်တွဲရပါဒီမှာဆိုလို့ရှိရင်လည်းဘူရာရီရှိမှာဒီလိုမျိုးနေနေရလို့ရှိရနော်စိုးဘူရာရီရှိမှာလည်းဒီလိုမျိုးနေနေရလို့ရှိရဟိုဘက်တိမှာဆိုလို့ရှိရင်လည်းကျွန်တော်တို့အိတ်နေရပေါ့နော်အဲ့လိုမျိုးတွေရှိပါတယ်ကိုရီးယားမှာလည်းနော်ဒါကတော့ဘူရာရှိပေါ့နော်ကျွန်တော်ဘူရာရှိမြင်ခွင့်မှာစိုးဘူရာရှိမြင်ခွင့်ဘူရာရှိပါတကယ်တော့မျိုးလေကောင်ဆိုပေါ့နော်ကားလမ်းကိုလည်းတစ်ချာလုပ်ပေးထားတယ်ဒီအောက်ကဆိုလို့ရှိရင်ဒီကအစွန်ဆုံးကလူလျှောက်လမ်းပေါ့နော်အဲ့ဟိုဘက်ကရောက်တော့ကျွန်တော်ဒီထဲကကားပါကင်ထိုးမဲ့ကားတွေတော့ပေါ့နော်လမ်းပေါ့ဟိုဘက်ကရောက်တော့ကျွန်တော်တက္စီတွေကြီးပဲပေါ့နော်နောက်တဲ့ဟိုဘက်ကရောက်တော့ကျွန်တော်တာမန်သွားတဲ့ကားတွေလမ်းပေါ့ဟိုဘက်ထဲမှာမှကျွန်တော်တို့ line ကားပေါ့နော် line ကားတွေပေါ့နော်သူကဒီလိုဒီဘက်ကိုပဲဦးစားပေးထားဟိုဘက်ကရောက်တော့ကျွန်တော်ဟိုဘက်ကိုသွားရောက်တော့ကျွန်တော်တို့လမ်းကနှစ်လမ်းလောက်ပဲပေးထားတယ်ပေါ့နော်ဒီလိုမျိုးပါအော်ကျွန်တော်ဆက်လိုက်တောက်တဲ့နေရာပေါ့နော်ဆက်လိုက်တောက်မယ်ဆိုလို့ရှင်ကျွန်တော်ဒီထဲမှာဝင်တောက်လို့ရရဒီဘေးနားမှာပက်လဲမှာတောက်လို့ရပါတော့အဲ့လိုမျိုးပါဒီမှာဆက်လိုက်တောက်တဲ့နေရာသတ်မှတ်ပြီးပါပေါ့နော်ဒီနေ့ကမိုးကြီးကအုပ်နေရပါတော့အုပ်ဆိုင်ဆိုင်ဖြစ်နေရဒါထပ်ပေါက်တစ်ဘက်ပေါ့နော်ထပ်ပေါက်တရားသူကအများကြီးရှိတယ်ပေါ့နော်ကျွန်တော်ဒါထပ်ပေါက်တစ်ဘက်ပေါ့
ဥပမာလဲဒီကောင်ဆိုလို့ရှိရင်လဲဒါဓာတ်လေးကားပဲဗောနော်ဒီလိုမျိုးဗောနော်ဒီမျိုးရှိမယ်နောက်ပြီးရင်အဲ့ရနေဆင်းပြီးတော့ဒီဘက်အောက်ရရောဒီလိုမျိုးဗောအစစ်စစ်ဗောနော်ပြစ်ချာလောက်တာဒီနေ့ကဘူရာဟုတ်ပဲရိုက်ကြတာဆိုတော့เนาะကျွန်တော်ကုံလိုက်တွေတော့အရင်အများကြီးရိုက်မပြတော့ဘူးเนาะဘာလို့လဲဆိုတော့ကျွန်တော်ဟိုကုံလိုက်တွေပါရိုက်ကြလို့ရှိရင်ဗီဒီယိုကတအားရှိသွားမှာဖြစ်လို့ပေါ့เนาะဒီနေ့ကတော့ဘူရာထဲမှာဘယ်လိုမျိုးလေးရှိလဲဆိုတာကိုပဲကျွန်တော်အဓိကထားပြီးတော့ရိုက်ကြသွားမှာဖြစ်ပါတယ်ဆိုတော့ဘူရာတဲ့မျိုးလဲထိုင်ဆောင်နေလို့ရပါတယ်ခင်ဗျာဒါတော့ကျွန်တော်အပေါ်စီးရနေပေါ့နော်အပေါ်တက်ကနေပြန်လှမ်းရကြတော့ဒီလျောက်အများကြီးပဲအဲဟိုကျော်တာဆိုင်မှုကြီးဒါရောကုံတိုက်တွေပေါ့နော်ကုံတိုက်တွေဆိုတဲ့အတွက်ကြောင့်ကျွန်တော်ပြောလို့ brand တွေကတော့အများကြီးရောအစုံရှိရပါတော့ဒီမှာဆိုလို့ရှိရင်ကျွန်တော်စားတော့ဆိုင်နေလည်းရှိမယ်အမကဆိုင်နေလားပါကကင်းတို့ဟလာရှိမယ်နော်အဲ့လိုမျိုးလေးဒီကစားတော့ဆိုင်စားတော့ဆိုင်ရတဲ့လူတွေပြည်နေအောင်နော်ဒါကပါကင်းနော်ကပါကင်းနေရာတွေပါဒီကကပါကင်းနေပါခင်ဗျာကားတွေယူရနော်အထပ်လိုက်တယ်အင်းကြီးရနော်ဈေးတွေကလည်းမိုက်စားတွေပဲโซสเตชั่นสู้ได้เนาะบาจิเมน่าเลยจี้อ่ะวะเนาะဆိုးပူလာတဲ့ရထားလိုင်းနံပါတ်၄နဲ့လိုင်းနံပါတ်၁ပေါ့နော်ဒါရီရောရိုးမျိုးရင်းပြေးရပေါ့နော်ပြေးရတယ်ကျွန်တော်ထပ်ပေါက်တရားအများကြီးပဲပေါ့နော်ထပ်ပေါက်တရားဒီမှာဆိုရင်၁ရှိမယ်၁၅ရှိမယ်ပေါ့နော်ဟိုဘက်က15 1အဲ့လိုမျိုးထပ်ပေါက်တရားကျွန်တော်အများကြီးရှိပါတယ်ပေါ့နော်ထပ်ပေါက်တစ်ခုလည်းမဟုတ်ရထားပူလာမှာထားမှာထပ်ပေါက်တရားအများကြီးရှိရဲကိုသွားမဲ့နေရာကိုကြည့်ပြီးပေါ့နော်အနီးကအဲ့လိုမျိုးစီးရတာပေါ့ကျွန်တော်ခွင်းစုတ်ပနတ်လေးပေါ့နော်ခွေးစုပ်နဲ့ brand တွေဆိုတော့ဒီမှာဈေးက4000ကျော်နဲ့5000ကျော်ပါကျွန်တော်ကရုံးစံဘူရာမှာအသေးစိတ်ပေါ့နော်တော်တော်များများရိုက်ခဲ့တဲ့ခါတော့ဒီမှာတော့ပုံစံတူတွေများရောတော့အများကြီးရိုက်เสียမလို့တော့ပေါ့နော်အဲ့လိုမျိုးဖြစ်သွားတာအဲ့တော့ကြာပေါ့ဒီမှာတော့စိုးဘူရာကိုနည်းနည်းနဲသွားတာပေါ့နော်ရိုက်ရတန်းဆိုင်လေးနော်ပန်းလေးတွေပန်းစီလေးတွေချက်တူကိုလက်ဆောင်ပေးလို့ဟာလာတန်းဆိုင်လေးပါဒီမျိုးလေးနော်โอ้ဒီမှာဆိုလို့ရှိရင်မိန်းကလေးအလှပစ္စည်းလေးတောင်မှာเนาะဆက်နဲ့ဝယ်လို့ရပါတယ်ဒီမှာနားကြက်တောင်နေရောဟာလာမျက်ခုံးဆွဲတာရောနှာခမ်းနေရောပေါ့เนาะလုံးဝမိုက်ပါတယ်တော်တော်လေးเนาะဆက်နဲ့ဝယ်လို့ရပါတယ်ဈေးနှုန်းတွေကအဆာဆာပဲเนาะဒီမှာ9600တော့ဟာလာ6800တော့เนาะဒီဘက်မှာအရှုပ်လေးတွေကလေးတွေတော့เนาะအကုန်လုံးဆက်တွေနဲ့မိုက်တယ်ဒီမှာလည်းမုတ်တွေเนาะမုတ်တွေကိုဆက်နဲ့မုတ်တွေ1000ခွဲတော့ပါဟာလာစိုးပူလာပြီဆိုခီးသွားမဲ့လူတွေရောက်တော့ကျွန်တော်ပြောဆိုခီးဝဲတော့အချိန်မရှိတော့ဆိုဒီကနေကိုအောင်ဆက်လေးနဲ့ဝယ်သွားအောင်ပဲပေါ့နော်ဒီမှာမုတ်တွေလိုက်ပါတယ်ခင်ဗျာပြတာပေါ့နော်မျိုးစုံအဲ့လိုမျိုးမရှိတော့တဲ့ဟာဆိုလည်းမရှိတော့ဘူးဆိုတာလေးပြတာဒီလိုမျိုးလေးနော်လိုက်ပါတယ်ဒါတော့ကျွန်တော် fancy ဆိုင်လေးကြီးပေါ့နော် fancy လေး hand chain လေးဟုတ်လား
မင်းကလေးပစ္စည်းလေးတွေဆွဲကြိုးတေးလေးနော်ချက်စရာလေးဒါတော့ကျွန်တော် mask မှာလေပင်ဆွဲတဲ့ကြိုးတွေမျိုးစုံနော်ဒီကောင်တော့ဆွဲကြိုးလေးတွေကြိုးကြိုးလေးတွေဒါတော့မင်းသားပါခင်ဗျာနော်ကောင်းစီကျိုးလေးတွေရှိမယ်လူလေးနော်ဈေးနှုန်းက5,900တဲ့ဟလာကောင်းစတဲ့ဟာလေးတွေ5,900တဲ့ဒီမှာဆွေလက်ကလေးတွေနော်အဟဟတွဲလိုက်လေးလက်ကကိုမှတရားတစုံမို့ဘောတစ်ဖက်ထဲဝစ်ချင်တဲ့သူတွေတော့နော်တစ်ခုတည်းလေးတွေတစ်ခုတည်းလေးပါလိုက်ပါရခင်ဗျာဈေးနှုန်းလေးရဒီမှာဆိုဒါလေးဆိုအစုံပါရပေါ့နော်တကက်ကိုဘယ်လောက်လဲတကက်ကို18,000เนาะအစုံပါရဒီလိုအစုံပါလေးလည်းရှိပါတယ်ဒါလေးတွေကတစ်ခုတည်းကိုဘယ်လောက်လေးတွေကြည့်ကြည့်အောင်အသေးပုံလေးတစ်ခုကို4,900เนาะဈေးတွေကတော့မိုက်ပါတယ်ဒါဒါလေးတွေဆိုရင်တစ်ခုကိုဘယ်လောက်လဲ5,900ဒါတော့ညက်ကလေးတွေเนาะညက်ကလေးတွေမျိုးစုံဒီရွှေငွေတွေလှလိုက်တာရွှေငွေတွေကလဲလေးတွေရောကျွန်တော်အိမ်သားတွေရှိမှာဆိုလို့ရှင်လဲဒီမှာအမျိုးသမီးသုံးပစ္စည်းတွေတို့ဟုတ်လားနောက်ပြီးရင်အဲအဖော်ရေနော်ကွန်သုံးနေတွေတို့ဟုတ်လားနောက်ပြီးရင်လက်စေးတဲ့ဟာလေးတို့လိုအပ်တာလေးတွေပဲအကုန်လုံးဒီမှာထားပေးထားပါတယ်အိမ်သားတွေရှိမှာဆိုလို့ရှင်လဲနော်ကျမ်းမာတွေရဟုတ်လားကိုပေါင်ကိုအဲ့ဒါကိုကတ်နဲ့ပတ်စံနဲ့ဟုတ်လားဒီမှာတန်ကြီးရေးထားနော်အကုန်လုံးနေ့ကျွန်တော်စိုးပူတာနဲ့ရုံဆန်ပူတာလေးကိုရိုက်ပြခဲ့တဲ့ဗီဒီယိုလေးတော့ဒီလောက်ပဲဖြစ်ပါပါခင်ဗျာ။နောက်နေ့မှလည်းကျွန်တော်ဘယ်သွားမလဲ၊ဘာစားမလဲဆိုတာစောင့်မျှော်ကြည့်ရှုအောင်ကျွန်တော် YouTube Channel လေးကို Subscribe လုပ်ရင်းနဲ့ကျွန်တော်ရဲ့ Facebook Page လေးကိုလည်း Follow လုပ်ပေးကြအောင်ခင်ဗျာ။ဒီဗီဒီယိုလေးကအသင့်အတွက်လည်းဘူးတရရတယ်။တခြားသူတွေကိုလည်းသိစေချင်တယ်၊မြင်စေချင်တယ်၊တခြားသူတွေကိုမျှဝေချင်တယ်ဆိုလို့ရှိရင်လည်း Like and Share လေးလုပ်ပေးကြအောင်ခင်ဗျာ။ကြည့်ရှုအားပေးကြတဲ့ရောက်ချင်းစီတော်ကျေးဇူးအများကြီးတင်ပါတယ်။ကျမ်းမာပျော်ရွှင်စရာနေ့ရက်တိုင်းအောင်ပိုင်ဆိုင်နိုင်ကြပါစေခင်ဗျာ။တတ်တာ။နောက်နေ့မှပြန်ဆုံမယ်နော်။